ဖြစ်မယ်ဖြစ်မယ်လာမယ်သွားမယ်လူလောကကြီးထဲမှာဘာမှမမြဲဘူးဒါပေမဲ့လူဖြစ်နေတော့မှဘာတွေချမ်းထားခဲ့မလဲလူလောကဘာမှမမြဲဘူးဆိုတာသိလေရှစ်တဲ့တဖွာဖွာနဲ့သူပြောသမျှကိုယုံခဲ့မိတယ်တနေ့ကျတော့သုံးသွားတာလေတီးရနဲ့မေးမရခဲ့မမြဲမှန်သိတဲ့ချစ်တစ်ခုကိုဘာကြောင့်များစောကိုင်ထားမိတာလဲဒီနေ့ရဲ့မော်နေသူကမနဲ့ပြန်မမြဲရချနိုင်တယ်ဒီမေးပိုင်ဆိုင်ထားသမျှကဒီနေ့မှထားခဲ့ရမယ်စားဖို့အတွက်လုံးထားလားအလုံးဖို့အတွက်စားလားဘဝရဲ့တိတ်ပဲကိုလူတိုင်းမှဖြစ်မရှိခဲ့ဝင်အောင်လိုက်ရင်ချိန်တွေကိုအချိန်နောက်လိုက်ရင်ဘဝတွေကိုနောက်ဆုံးတော့လက်ပလာနဲ့ဒီလောကကြီးကိုထားခဲ့ရမယ်ဒါပေမဲ့လူဖြစ်နေတော့မှလူတယောက်ကိုလူတယောက်ကနှွေးထွေးစွာဆက်ဆံနိုင်ရင်ကိုတတ်နိုင်တဲ့လောက်ကောင်းမှုပြုရင်တစုံတယောက်အတွက်အားထားရဖြစ်ရင်ဘဝရဲ့တိတ်ပဲဟာတစုံတယောက်ရဲ့နှလုံးသားထဲမှာချမ်းရနေမှာပါနေစဉ်ဘဝမှာလုံးများစွာလူတိုင်းဟာဘာကြောင့်လုံးနေရလဲမနှက်ဖြန်တွေ့ဒီနေ့ပင်ဒီနေ့တွေ့မနှက်ဖြန်မျောနေကြဒီယောက်ကငွေကိုလိုချင်နေဒီယောက်ကချစ်ကိုရှာနေတယ်ဒီယောက်ကနာမည်ကောင်းလို့ခြင်းဒီယောက်ကအေးချမ်းမှုကိုတောင်းတတယ်လိုချင်တာတွေရလာတဲ့အခါနောက်ထပ်လိုချင်တာတွေဖြစ်လာတယ်ပြေဆုံးပြီလို့ထင်လိုက်တိုင်းမပြေသေးဘူးလို့ခံစားနေကြဘဝဆိုတာအိမ်စာနေရုံနဲ့ပြီးဆုံးသွားဖို့မဟုတ်ပါဘူးလူဖြစ်လာတဲ့ဒီခီမှာကိုပါတွေချမ်းခဲ့မလဲအသက်ရှင်မရှင်နေတာလားရှင်ဖို့အတွက်သက်ရှင်နေတာလားမေခေါ်ရညာတဲ့ဒီကွာမှာဖြေတွေကတော့ရှာမတွေ့ခဲ့ဒါပေမဲ့တခုတော့တည်လာပြီးဘဝရဲ့တန်ဖိုးဟာငွေနဲ့မတိုင်းဘူးကိုတက်နိုင်တဲ့လောက်ကောင်းချိုးပြရဲ့ဘာတွေနေထွေးမှုဖြစ်ရင်အဲ့ဒီဘဝဟာတိတ်ပဲရှိနေပြီခန္ဓာကိုယ်မတန်ဆွမ်းလဲစိတ်တက်ကမတန်ဆွမ်းဘူးလာမရှောင်နိုင်လေမတွေကရှောင်နိုင်တယ်ဝီချဲဘောကနေတော့တဘာကြီးတွေ့လင်းပေးနိုင်တယ်လူတယောက်ရဲ့တန်ဖိုးဆိုတာခန္ဓာကိုယ်နဲ့တိုင်းလို့မရဘူးစက်ကောင်းနှလုံးကောင်းတဲ့ပေါ်တဲ့နိုင်တဲ့နေရာကနေတို့တို့ဘာတွေကောင်းချိုးပြနိုင်ရဲ့အဲ့ဒါဟာလူဘဝရဲ့လာတရားချစ်ချစ်လေးနဲ့ပြောင်းမယ်ဟိုချစ်လေးနဲ့ပြောင်းဝမ်းနဲ့ချစ်လေးမြဲမရှိတော့ရှိချစ်လေးမြဲမနေဒီနေ့ကြလာတဲ့မျက်ရည်တွေတနေ့မှပြုံးစရာဖြစ်နိုင်တယ်ဘာမှမမြဲဘူးဆိုတာသိလာပြီရှင်းမယ်မုန်းမယ်ဘာပဲဖြစ်ဖြစ်ဒီနေ့တော့အလုံးထားခဲ့ရ
ရမယ်